ဆာယိုနာယာအိစုကအပိုင်းနှစ်ကျော်စရာဆိုအတူရီမောကြဝန်နဲ့နှစ်သိမ့်ပေးချနဲ့ဒီလိုအချိန်တွေပြန်မရနိုင်တော့ဘူးလေတရေအိပ်ပျော်သွားပြီးနိုးလာတော့လေရင်ကမြမနေနမိတ်အတွင်းသို့ပင်ဝင်ရောက်နေပြီအိမ်မက်လိုပါပဲမမရေဟူတီတိုးဟူတီတိုးရေရွတ်မိသည်နောက်ဆုံးတစ်ခါမမမြမပြီးတော့အလဲပြန်လာတော့ငါပေါ့ညီမနေရအတူအိတ်နေရင်တအိအိနဲ့ငိုတန်ကြလို့နှင်းနိုးလာတာမှတ်မိသေးသည်ကြည့်လိုက်တော့ခေါင်းအောင်ကြီးမျက်နှာအဲ့လိုငိုနေတဲ့မမကိုတွေ့ရသည်မမအဆင်ပြေရဲ့လားဘာဖြစ်တာလဲလို့နှင်းကမေးတော့ငိုတန်ကြီးနဲ့ဘာမှမဖြစ်ဘူးအိမ်မက်မက်တာနေပါတာဆက်အိတ်နေတဲ့အငိုလွယ်ချက်တခါတလေလူမသိအောင်ချောင်းထဲဝင်ငိုတတ်အိမ်သားထဲဝင်ငိုတတ်မျက်လုံးနေမို့အစ်လာငိုပြီးသူ့ဘာသာသူပြန်ပြန်ကောင်းသွားတတ်တဲ့စိတ်ပုံခံစားတဲ့သူမမအကြောင်းကိုသိတော့နှင်းဆက်မမေးတော့ဘူးမမနာတိုးကပ်ပြီးဖတ်ထားလိုက်သည်မမပြောချင်လာတဲ့အချိန်ဒီနှင်းဆောင်မယ်ဟုတွေးခဲ့မိသည်နှင်းဟာမမရင်ထဲကစကားတွေနားထောင်ဖို့ငယ်လောနေသည်ဟုမမထင်ခဲ့ရလားနှင်းနားလည်းမပေးနိုင်တော့ဘူးဟုမမထင်ခဲ့ရလားတပင်ချရင်လေရင်ပတင်းကနေအောက်ကိုငုံကြည့်လိုက်တော့စိတ်ညှို့တဲ့တော့အုံနဲ့တောင်ကုန်းများကိုတွေ့ရသည်။ဘယ်ကားပဲပြန်လာလာအမိမိကိုပြန်ရောက်ပြီဆိုတော့အတိအသင့်ရှင်ကိုနှွေးထွေးစေ၏။အခုပြန်တွေးမိမှမမပြီးမပြန်လာတော့ဘူးလားမေးရင်ကိုအချောင်းဒီအချောင်းစကားလွှဲထက်တာတတိယပြီ။တစ်ခေါက်မိတော့တော့မမကရှိရှိဝေးဝေးပြန်ဖြေပေါ်ရသည်။ဂျပန်တွေကိုပြန်ဖြေတဲ့အဖြေယူမလား။မြန်မာတွေကိုပြန်ဖြေတဲ့အဖြေယူမလား။တငယ်ချင်းတွေကိုပြန်ဖြည့်တဲ့ဖြည့်ယူမလားမိဘတွေကိုပြန်ဖြည့်တဲ့ဖြည့်ယူမလားကြိုက်တာပြောတယ်။နှင်းကိုဖြည့်တဲ့မမရဲ့ရင်ထဲကအဖြေကိုလိုချင်တာလို့ဆိုတော့မြမပြည်နေကကွာရန်တင်းယောဂမကူးဆက်မပြန့်ပွားအောင်တာစီချင်းစစ်စေးတာအောင်မပြန်လာလို့ရမှာဟုရေဟဟာနှင်းဆိုသည်။နှင်းဆက်မမေးခင်မှာကွာရန်တင်းမရှားတွေကိုဂျပန်လိုမီဆူကီဝါဒိုင်းစခုလို့ခေါ်တယ်။နှင်းရဲ့ဒိုင်းစခုကနီးနာမြမီဆူဆိုတာရေကီဝါဆိုတာအဆက်နာဆက်ကြမီဆူကီဝါဆိုတာကုန်းနဲ့ရေဆက်ဆက်တဲ့နေရာပေါ့ဟိုရှိရှိတုန်းကတင်မောနဲ့ကုန်းတယ်မှုပြုကြတာဆိုတော့နိုင်ငံရဲ့ခြားကယောဂပိုးတွေမပါလာအောင်ကုန်းပေါ်မတက်ခင်မှာစစ်ဆေးမှုတွေလုပ်တာကိုအစွဲပြုပြီးခေါ်တာဒါဒီစကလုံးဟာကွာရန်တင်းရဲ့မူလစစ်မြစ်စကလုံးပေါ်ပေါက်လာပုံတမိုင်းဖြစ်တဲ့ပလိတ်ယောဂဖြစ်လို့တင်မောတွေကြောက်ချပြီးတင်မောသားနဲ့ခီးတဲ့တွေရက်40ကြာကမ်းပေါ်တက်ခွင့်မပေးတာနဲ့လဲသွားဆက်ဆက်တယ်ဘလောက်တောင်စိတ်ဝင်စားမှုကောင်းတဲ့ဘာသာပြန်မှုလဲဂျပန်တွေကဘာသာရက်တွေတော်များများဘာသာပြန်ထားတာပဲเนาะလုံခဲ့တဲ့နှစ်ပေါင်း150မဲဂျီခင်မှာကိုယ်နိုင်ငံကျုံမဖြစ်အောင်လူတိုင်းလူလူအနောက်တိုင်းသိပ္ပံပညာတက်အောင်ကြိုးစားခဲ့ကြတယ်ဘာသာရက်ပိုင်းဆိုင်ရာဂျပန်စာတွေတွေ့တိုင်းသိပ္ပံမြောက်လို့သူတို့ရဲ့ fashion ပြင်ပြတဲ့စိတ်ဆန္ဒကိုခံစားမိပြီးရင်ထဲနှွေးထွေးသွားတာပဲတရုတ်တွေအောင်ဂျပန်တွေဘာသာပြန်ထားတဲ့တရုတ်စလုံးအတုံးနှုံးတွေကိုပြန်ယူသုံးရတာမမကစကလုံးစစ်မြစ်တွေတိတ်စိတ်ဝင်စားတယ်လို့ပဲမမငငယ်ကစကလုံးတွေစပြီးနားလည်ကစားတွေးမိတာလေးတွေရှိတယ်အရာဝတ္ထုပစ္စည်းတွေကိုဘာလို့ဒီလိုခေါ်တာလဲတခြားလူခေါ်လဲဒီပစ္စည်းဖြစ်နိုင်တာပဲမဟုတ်လားလို့ကြီးလာတော့ဘာသာစကားပေါ်လိုက်ပြီးအမျိုးမျိုးခေါ်နိုင်တယ်ဒီရဝတ္ထုဂုံအင်ကဂုံတတ္တိနဲ့ဂုံတတ္တိနဲ့ပြည့်စုံရင်ဒီအရာပဲအခေါ်ဝေါ်တာပြောင်းသွားနိုင်တယ်ဆိုတာအဖြေပြန်ရတယ်အိမ်ကလူတွေမမေးဘူးလားမမအတွေးသမားကိုနှင်းကတော့အမေးသမားနှင်းငငယ်ကမိကုန်းနေတိတ်မေးတာခရင်တိလို့ဘာလို့ခေါ်ရလဲမပြောတိလို့ဘာလို့ခေါ်ရလဲစိနေတဲ့အဖြစ်မရမချင်းဆက်မီးနေတော့တာပြောပါအောင်မမက်မိတော့ဘူးမမဘလို့ပြန်ဖြစ်လဲပကံခေနရတိဟပတိမင်းလက်ချက်မှာသူစတော်ခေါ်နေတော့အပြစ်အမျက်ထွက်စရာကြုံလို့မောင်းမတော်ကိုအသီးတစ်ခုနဲ့ပြစ်ထည့်လိုက်တာခါရောင်ရမ်းသွားတယ်အဲ့ဒီအသီးကိုခါရန်တိလို့ခေါ်ရကနေခရင်တိဖြစ်လာတာလို့ဖြေတာပေါ့မမက်မိတော့ဘူးရဲ့မပြောတိကြတော့တပြောတိကြတော့ငှက်တွေကလာစားပြီးရန်ကောင်းလို့ပြောရှင်မြူးထူးကြရာကငှက်ပြော်သည်လို့ခေါ်ရကနေအချိန်ရွေးရှားပြောင်းလဲလာတော့ငပြော်သည်ဖြစ်လာတာပေါ့နနက်တိကြတော့သူ့ကိုစားစားပူးကြတဲ့အချိန်မှာကောင်းလုံးလို့နှာနှက်ယူရတဲ့အတွက်နှာနှက်တိကနေနနက်တိဖြစ်လာတာလေလို့ဖြေတာပေါ့ဒါဆိုခွေးလျားတိကြတော့နေကညစ်ပြီးမိသည်အဲ့ဒါကခွေးတွေစားမိပြီးရှားရီထွက်သေးရည်တများများကြရာကခွေးလျားတိတဖြစ်လေခွေးလျားသည်ဖြစ်လာတာငါမအကုန်ရှိတတ်တာပဲဟဲ့နင်းမပဲလေမဟုတ်ပါဘူး public health လူလူကျန်းမာရေးသမားဖြစ်ဖို့မွေးကြရဗီဇပါလာတာဖြစ်မှာလားဖြစ်မယ်မမကတဟားဟားအော်ရီပြီးကိုရီကဂျန်နယ်လက်နဲ့ရှိရပါနော်ကျောင်းတော့အဖြစ်လေးတစ်ခုတည်းရတယ်သိလားအာဖရိကကကျောင်းသားတရားတင်ပြဆွေးနွေးတော့သူပြောတဲ့ malnutrition အာဟာရပုံမမှန်ခြင်းရဲ့အထိပ္ပယ်ဖွင့်ဆိုချက်ကိုဆရာတယောက်ကမေးတယ်တကယ်တော့သူပြောချင်တဲ့ under nutrition အာဟာရချို့တဲ့ခြင်းလို့သုံးရမှာ
กูรู้ก็กูรีการีเนี่ยเองก็เลยหลุนหยันเลยอ่ะเบลล์เสียเลยเซฟไปตัวย่อมาเนื้อชีสมาแอนจ้าเนื้อชีสย่ออุบะเนื้อชีสย่อปลาดีเนี่ยกูรีเราตุเบลล์เราหดเลือดเลือดเท่านั้นมีดีชีสอะไรดิเฮ้ยเล็กกูจะบอกพี่อ่ะเบลล์นั่นเนี่ยสว่างอารมณ์บ่กูบ้าตากูรังที่อยู่เนี่ยไม่ไปทายชีสเอาใจยิ่งดูฮึไปดูชีสเอากาเสียชีสใจยิ่งก็ใจยิ่งบ่ ยูดีเนี่ยชอบชอบบัวไปสิแต่มากูบ้าแต่ใจยินเนี่ยไม่รู้เลยถ้าสู้คุณอาแม่มาใจยินเนี่ยบ่เลยตีตีจ้าบ่เฮ้ยชีชอบใจยิ่งชอบชีใจยิ่งสบายยี่มันเนี่ยเอาแต่คุยคุยจ้าหรอแค่เด็กก็เข้าแต่ใจอ่ะบีโอ้ยยี่มันเนี่ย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 เป็นไม่ได้ยูละมันจะมาเสพยาจ้าเลยไม่ได้เนี่ยเอาแต่สักเล็บบุษาลีทบีแต่ติงติงใส่จ้าดีแม่ชีชอบใจยิ่งก้าวอัดดีเราชีดูยามมั่งหัวบุเบี้ยจีจีเพื่อดีเลย มามาเบียวแต่มาหัวเบาเบียดิมุลุเลยน้ำมาตะโบเบาตาไปเชียวแต่มามาเลยนี่นี่แปลกๆพาดิมุลุเลยมามาเอ๋เบียวจีจีเลยทุยเช่นจุ่มจุ่มตียาปองเตยุ่มแม่บาลุเบียวมาเลยมาเบียวโอ้แค่ตอนนี้บาบีนี่งาสาเรียพูดที่กูเบียวละเบียวจีจีเลยแค่ใจมั่วละกูรีกูมาเนี่ยลูเลมาเนี่ยตัวเบียวเช่นนั้นจะชาติโยมยาโยมยาโก้ปัสสิปัสสิเบียวไปเขาในปาร์ตี้เบียวเสียโซจูยิมมอชาวันนี้เนี่ยเต็งไปจานเนี่ยที่โลเชนเรียบจะไม่ยากในนอบุเบ้